ရှင်ကိုရောင်ထမမကျိုးဆိုပါတယ်ဒီနေ့ပြပြပေးမယ့်ကြောင်းရာလေးကတော့မတို့ချိန်ဆက်ကိုအသုံးပြုပုံသုံးနည်းလေးပြပြပေးမှာဖြစ်ပါတယ် resin အများနဲ့သုံးလို့မယ်ဆိုရင်တော့ချိန်ဆက်လေးတစ်ခုကတော့မရှိမဖြစ်လို့ကိုလိုအပ်ပါတယ်ပြီးတော့ဒီချိန်ဆက်ကိုချိန်တဲ့အခါမှာမတို့ဒီတစ်ခါသုံးခွက်လေးသုံးနေပေါ့နော်ဒီခါတစ်ခါသုံးခွက်က200 gram လောက်ထိဆန့်နေလို့တို့ကိုရှော်ရတော့ကိုစိတ်ကြိုက်ပေါ့နော်ထည့်လို့ရပါတယ်ဒီတစ်ခါသုံးခွက်ကလေးကိုတော့မတို့ဒီ city mat တွေတို့มาบ่เนาะอลุดิโกเวลุยาบาระอะคุดิเฉิงซินนี่โอพอกไลเดซวยปะทะมาซงตุยามาตะเคเลนะลงบาบีดาดาโรตุยะแพ็คเกจจิ้งลีบ่เนาะตะคาเนตะเคเลบาบาระตัวจอมโลยังโอซโลเลกูกูเนซินพีบาระคูอะพงเลพ่นเมตะเคเลโอพอกไลเมปี้ตัวเลเนาะมาโรตะเคเลโอดิอะปยาลีแพ็คกะซัปเรแพ็คกูแทเมไอ้ดิปยาเรแพ็คกะซัปเรเนทิยามเมซวาลีปงเตมัดทาบีเยกูยาบาบีပြန်ပိတ်ပေးပါဒါဆိုရင်မတို့တခါတည်းမီးလေးလင်းလာပြီပေါ့နော်မီးလေးလင်းတဲ့ဆိုရင်စလုံးတွေကအဲ့လိုမျိုးတော့ဝတ်တပြက်တည်းပေါ်နေတတ်ပါတယ်ပေါ်မှာဘာဖြစ်လို့လဲဆိုတော့မတို့ဖြင်းညီနေရအနေထားမရောက်သေးလို့ပါဒါကြောင့်မလို့မျက်နှာပြင်ညီရဲ့ပြင်ညီနေထားကိုငိန်တဲ့နေရအဖို့သမရှိတဲ့နေရကိုရွှေ့ပေးရပါမယ်ပြီးတော့ရေဆိုတော့မတို့အလဲအောင် off ခလုတ်လေးပါဒီ light ဆိုတော့မီးဖွင့်ချင်လည်းရတယ်ပိတ်ချင်လည်းရတယ်နောက်တစ်ခုဒီ piece ကကြတော့မတို့အပိုင်းစာလေးတွေချိန်မယ်ဆိုရင် piece ကိုပြောင်းပေးပါပြီးရင်အောက်က unit ကိုနေမယ်ဆိုရင် grand answer dl CT GM gram ပြောင်းလို့ရပါတယ်မတို့ကတော့အမြဲတမ်း gram နေရာမှာပဲရအောင်ထားပြီးတော့ resin ရေတွေကိုချိန်ပါမယ်အမြဲတမ်း gram နေရာဖြစ်ရမယ်00ဖြစ်ရမယ်အဲ့ဒါလေးကတော့မတို့စပြီးသုံးမယ်ဆိုရင်အဲ့အနေထားလေးဖြစ်ကိုဖြစ်ရမယ်ပေါ့နော်ပြပြဆိုရင်မတို့စပြီးပစ္စည်းတစ်ခုကိုချိန်မယ်ဆိုရင်ခုတင်လိုက်တဲ့ကကြီးအလေးချိန်က 28.9 ရှိတယ်အဲ့ဒါကိုမတို့ကအဲ့တန်ဖိုးကိုထည့်ပြီးတော့မလိုချင်ဘူးအဲ့တော့0ပြောင်းလိုက်မယ်ပြီးရင်တော့ထပ်အချီလုံးတန်ဖိုးတင်လိုက်မယ်ဒါဆိုအချီရဲ့တန်ဖိုးကြီးပဲတည်တန့်ထားမယ်ပေါ့နော် 24.1 အဲ့လိုမျိုးပဲမတို့ resin A နဲ့ B နဲ့ကိုချိန်သွားမှာဖြစ်ပါတယ်ပြီးရင်တော့ on off color လေးကိုပိတ်ပြီးတော့တင်လို့ရပါ